င်္ဂလာပါကျွန်တော်ရဲ့ခရီးသွား vlog လေးကနေကြိုဆိုပါရစေ။အရှင်းရှင်းပြောမယ်ဆိုရင်တော့ကျွန်တော်ကခရီးသွားရတာအရန်ဝါသနာပါတယ်ဗျ။ဘာမှမဟုတ်လျှောက်ပြောနေတယ်။တကယ်တမ်း intro ပါ။အိမ်ထဲကကိုယ့်အခန်းလေးထဲမှာပဲကိုယ်နေရတာကြိုက်တာ။ဒါပေမဲ့အလုပ်ကိစ္စတစ်ခုနဲ့ကျွန်တော်နေပြီးတော့သွားရင်ကျွန်တော်တို့မြန်မာရဲ့ဒုတိယနိုင်ငံတော့မင်းကြီးညိုဇပင်ရွှေထီဘရင်တော်နက်ရှင်တော်တကယ်ရာဇဝင်တွေကဒိဋ္ဌိကျဲကြီးတွေတရှိရာတောင်ငူမျိုးကိုကျွန်တော်လှည့်ဝင်ဖြစ်ပါတယ်ဘာလို့ဝင်ရတယ်လဲဆိုတော့ဒီမျိုးကထူကြတယ်တမိုင်းချောင်းတွေပြည့်စုံတယ်နောင်ရိုးတိုက်ပွဲနဲ့တောင်ငူဆိုတာခွဲခြားလို့မရအောင်တောင်ငူရောက်တိုင်းဇာတိသေးဇာတိမှန်တက်ကြွတယ်ဆိုတဲ့အတိုင်းပဲပေါ့နော်ကျွန်တော်လည်းအတက်ကြွလုံပြီးတော့အဲဘရင်နောင်ရဲ့အောင်မြင်နေရဘရင်နောင်ရုပ်ထုကြီးကိုကျွန်တော်ကြည့်ပြီးတော့ကျွန်တော်អော်လိုက်တာလက်ထက်ဖုန်းမှာ꽌ဝါပြန်လဲကြည့်လဲကြည့်လဲရောဟာသွားပြီလို့ငါရဲ့စူပါပါဝါရိုက်တာထွက်သွားတာပဲဆိုတာသိလဲရအဲ့ဒါနဲ့ဘေးရောင်ကျွန်တော်လည်းအဲ့ဖုန်းစုပ်ကြီးကိုကာရင်ပြီးတော့အဲ့တောင်ကုန်မျိုးထဲမှာရှောက်ပတ်ရတာပေါ့ဗျာသိလို့မလားအဲ့ဒီလိုနဲ့ကျွန်တော်တလန်းဝန်တလန်းထွက်ဟိုလျှောက်သွားဒီလျှောက်သွားဟိုပက်ကြီးဒီပက်ကြီးနေလုံနေရင်းနဲ့ပဲဆိုင်ငယ်ငယ်တွေဆွဲနေတဲ့ brother တယောက်ကျွန်တော်သွားတွေ့အဲ့ဘေးကဘာပြောလဲဆိုတော့ငါညီးတဲ့ location လည်းမိုက်တယ်တဲ့အချက်အချာလည်းကြတယ်တဲ့ decoration လည်းအရန်မိုက်တဲ့ဆိုင်တဆိုင်အောင်သွားဆိုပြီးတော့ညှောတာနဲ့ကျွန်တော်လည်းအဲ့ဘေးရဲ့ site တွဲနဲ့စီးပြီးတော့ဆိုင်ရှိကိုရောက်လာဆိုင်ဘော်လည်းကြည်လည်းကြည်တယ်ရောသဝမ်းမိုဘိုင်းဟာငါဒီနာမည်တော်တော်ရင်းနှီးနေပါလားဆိုပြီးတော့ပြန်စင်းစားကြည့်တော့မှကျွန်တော်တခါဘကိုးမှဖုန်းဝင်ခဲ့ဘူးတဲ့ဆိုင်ဖြစ်နေကျွန်တော်တတိထာမီတလောက်ဒီဆိုင်ကတခြားဆိုင်တွေနဲ့ကွဲထွက်စေတဲ့အချက်၅ချက်ရှိတယ်ဝန်ထမ်းတွေက technical strong ဖြစ်တယ်ဝယ်သူကိုတေချာလေးနားလည်အောင်အားနည်းချက်အားသာချက်ကိုသူတို့ရှင်းပြပေးနိုင်တယ်ဆိုင်ရဲ့ physical evidence ကတအားကောင်းတယ်တူလီမုတ်ဆာလေးတွေရအစတည်တည်တတ်ခင်းချင်းထားတာမျိုးဝန်ထမ်းတွေရဲ့တန်ရက်တန်ရှင်းမှုမျိုးဒါတွေကမလိုဘူးလို့ထင်ရပေမဲ့နော်မှန်တကယ်တော့ customer ရဲ့စိတ်ကိုကြည်နဲ့စေတဲ့ vibe မျိုးပေးနိုင်တယ်ဗျနောက်တစ်ခုက location ကျွန်တော်ခုရောက်နေတဲ့ဆိုင်အပြင်ကတောင်ငူမျိုးကနောက်ထပ်ဆိုင်ခွဲတွေအကုန်လုံးလူအစီဆုံးနဲ့အချက်အချာအကြဆုံးနေရာတွေမှာပဲသူတို့ဖွင့်မိထားတာအဲ့ဒီတော့ဟိုတီတီတန်တန်ကြီးအချိန်ကုန်တာမျိုးလည်းမရှိတော့ဘူးပေါ့ဗျာနောက်တစ်ခုကဒီဆိုင်မှာပစ္စည်းတော်တော်လေးစုံ phone brand အစုံ accessory အစုံအကုန်ရအရေးကြီးဆုံးကတော့ service ပိုင်းပေါ့နော် hardware လား software လားကြိုက်တာလားဘာလာလာဒေါအောင်လုပ်ပေးနိုင်တဲ့ပညာရှင်တွေအကုန်ခန့်ထားတာမယုံရင်သွားကြည့်ကျွန်တော်ပြောတဲ့အတိုင်းမဖြစ်ကြိုက်တယ်လို့ပြောကိုတကယ်ခံစားရတဲ့ feeling ကိုကောင်းရင်ကောင်းတယ်လို့မျိုးကျွန်တော်ပြန် sharing လုပ်ပေးတာအဲ့ဒါနဲ့ကျွန်တော်လည်းကွဲနေတဲ့ကျွန်တော် phone ကို service ကြီးအပ်တာပေါ့ဗျာဟုတ်မင်္ဂလာပါရှင်မများကူညီပေးရမလဲမသိဘူးအချိန်ခဏကြာမယ်ဆိုတာနဲ့ကျွန်တော်လည်းမှထိုင်ကုန်မှထိုင်ဆောင်နေတော့မှပဲဟုတ်မင်္ဂလာပါရှင်ဟောလေအစောကအခုအပ်ထားကုန်လေခဏလေးဆောင်ပေးပါဦးနော်ဟုတ်မတော်ဆိုင်ရဲ့ချက်300 promotion လေးနဲ့ session ပြပေးချင်လို့ပါရှင်မဟုတ်ဆိုင်ပါဆိုလို့ရှင်ခုကလာတယ်မှာပေါ့နော်အထူးစုအနေနဲ့ကျက်သိန်း100ဆိုင်ငယ်ကလိုင်စင်ပါ5စီစော့ဖုန်း15လုံးပြင်တခြားတမိုးကြီးစုံဝင်ပါများတယ်လည်းထည့်ပေးထားသေးရဲ့ရှင်ကိုဖုန်းဝယ်တော့မယ်ဆိုလို့ရှင်2သိန်းပြည်တိုင်းကူပွန်တစ်စောင်းမတို့ရတယ်မှာဖတ်ပေးရပါဖြစ်ပါရဲ့ရှင်ဖုန်းနဲ့ကကွယ်တယ်ဆိုလို့ရှင်မဟုတ်ဆိုင်ပါမိုဘိုင်းကလေးနဲ့လည်းတစ်ခါစီတော်လို့ရတယ်ရှင်တနည်းစာဘက်ကလေးနဲ့ခြေတော့မယ်ဆိုလို့ရှင်ကူပွန်တစ်စောင်းတနည်းစာဘက်ကလေးနဲ့ခြေတော့မယ်ဆိုလို့ရှင်ကူပွန်2စောင်းဖတ်ရတော့မှာဖြစ်ပါရဲ့ရှင်အကေကိုက accessory ပစ္စည်းလေးပါအခြားထပ်ဝယ်ပါမယ်ဆိုလို့ရှင်ဖိုကိုအဲရွန်ယူကီအဲ့3မျိုးတည်းရမှာ1000ကျော်ပြည်တိုင်းပါနော်အကောကူပွန်တစ်စောင်းထည့်ရအောင်ပါဖြစ်ပါရဲ့ရှင်ဟုတ်သူတို့ကလည်း promotion အကြောင်းရှင်းပြပါတော့။ဟိုကျွန်တော်ကလည်းကျွန်တော်ဘောက်ကျွန်တော်လှုပ်ချင်တာလှုပ်ပြီးတော့ထိုင်နေတုံးပါပဲ။ကျွန်တော်တခုသွားပြီးတော့ကျွန်တော်ဖြတ်ခနဲ့တွေ့လိုက်။ငါဒီဘဲကိုမြင်မှုသလိုမစိုးပါဘူး။ဖြောင်းပါ။ကျွန်တော်လည်းကိုရုပ်ကိုပြန်ကြည့်ပြီးတော့ feed တက်နေတုံးပါပဲ။ဆိုင်မန်နေကြအကိုတဲ့ကျွန်တော်နဲ့လိုက်မလားတဲ့။လိုင်းရင်ထမင်းကျွေးမဲ့ဆိုတာနဲ့ပဲကျွန်တော်လိုက်သွားတာ။တမနဲ့တက်တာလည်းမနေဘူးလေ။ဟောတော့မလားကိုမျိုးမှမဟုတ်တာ။သူများမျိုးရောက်နေတာဆိုတော့တမနဲ့ထမင်းစားတာတက်တာလည်းမနေဘူးလေ။တောင်ကသဝမ်းမိုဘိုင်းဆိုင်ခွဲတွေကဘလောက်ထိကြီးကျယ်ခမ်းနားကြောင်းဘလောက်သေးသက်သက်ရဲ့ကြောင်းဝန်ထမ်းတွေဘလို့ clean ဖြစ်ကြောင်းလိုက်ပြလိုက်တာဗျာတကယ်လဲဟုတ်ပါတယ်တကယ်လဲဟုတ်ပါတယ်ဆိုင်ရံလဲတက်တက်ခက်ခက်နဲ့ခန်းခန်းနားနားဝန်ထမ်းတွေကလဲသေးသေးသက်သက်လေး service technician တွေကအစအပြုံးချူချူနဲ့
ပြောချင်တာက3လပိုင်း1ရက်နေ့ရက်နေ့စပြီးတော့6လပိုင်း6ရက်နေ့အထိငွေကျပ်သိန်းတွေရာဆိုင်ကယ်လိုင်စင်ပါတဲ့ဘိန်5စီးဖုန်းဆက်5လုံးအခြားသောတန်ဖိုးကြီးပစ္စည်းတွေကိုကျွန်တော်ကိုယ်တိုင် lucky draw နိုင်ပေးမှာဖြစ်ပါတယ်။တောင်ကကျွန်တော်အမျိုးတွေရောတခြားမျိုးကအမျိုးတွေပါတဝမ်းမိုဘိုင်းမှာမြန်မြန်လေးလာဝယ်ပြီးတော့သိန်းရာချီကန်ထူးရှင်ဖြစ်ဖို့အခုတည်းကစည်ရင်ပေးထားလိုက်ပါ။ကျွန်တော်ကတော့ national အောင်ရဲ့ရတူးတွေထုံမွှန်းရာဘရင်အောင်ရဲ့ရဲစွမ်းတက်တီတွေတီရှိရာတပင်ရွှေထီးရဲ့ထူးခြားတဲ့နမိတ်တွေတီရှိရာတောင်ငူမျိုးကြီးအကြောင်းဆက်လက်လေ့လာလိုက်ပါဦးမယ်။ဗီဒီယိုလေးကိုအဆုံးနဲ့ကြည့်ပေးတဲ့အတွက်ကျေးဇူးအများကြီးပဲတင်ရှိပါတယ်ခင်ဗျာ။အားလုံးပဲတက်တာပါ။